จากกรณ์ในท่านเสด็จองคุณีปัตมาสงโตเวมิงกลาป่วยเป็นผิวบริอาการนากายูยูเชียนขานาบิดอตบบัดองจามีบริบรูนันเนงกาสุลตันยตมีดอมินตมีอัสมันฮากบับโอกาอาการนาสงนันดอมาเป็นเลทเทคบริอาญาอาลงกาช่วยเอาเนสเซวินเนตเล่เล่ต้าปานิเคบริดาวเมดิมิงกลาป่วยฮาโตเวนเตตันเดชาลูเปียวขันยาสงตะคุพิลาสิเคบริเมนมีกาลูเยมาเคเดสูบิดอลูอเมียกาบ้าจามีเทนิเคจาราเลโซเชียลมีเดียอัตโนมัติเรตุเอกะมหามิพเวดากุบ้าจอมยาดราทเวนิจาราเลกับบอกกะฉันตาส่งไปยินจีอัตมีดอริฮาเป็นเล่าดองสิงการเปียสิเวเนนีนีมันเลสวากุตุยจีลูรองยามาบะฮอบ่าวรูนายในงานสุลตันยาไปยินฮาสันเนบุคิยามาตาตมีเวอมยาชีปิดอมีตาสุเวนุยามิงลาพเวดายตัวดวลาตันเป้ามีสวากุจักขันในตัวเปียบารีตุยาปายไซมุกะดวลาเนสเซคุนบิเลียนจอชีบารีในท่านเสด็จตรงคุณเนสันวัยล่ามาสนอสุลตันยาตมีดออัตตะตรงเสด็จเชนีอยู่เมื่อตมีอัศมันหามิงลาสังเฮบารีข้าในรูปเอเตยานิชิยาลาเดทูชาเดมิงลาเวดคูปิบารีมิงลาเวกายุยามุยนันตาวินเนกองชีปีเดอคันนาอิสลันลูมิโอเลทัตตาวินเนเอคันปวยริอปาวินปวยอตอมมยาปาวินกาตะบัดดองจามิบารีบรูไนในงานอัธิงกะยะเนียวิอเทกะตะคูปิเดโอมาอาลีไซฟาดินบลีมาตรอยอิสลันทงตันอะยาอคันนาโกจิบาเคราปิบารีအဲဒီနောက်မှာတော့မြို့တော်ဘန်ဒါစီရီဘင်္ဂဝါရဲ့အပြင်ဖက်မှာရှိတဲ့အစ္စတနာနီရိုအင်မာမှာရှိတဲ့ဘရူနိုင်းနိုင်ငံဆူတန်ရဲ့နေအိမ်မှာအဓိကအခမ်းအနားကိုကျင်းပခဲ့ပါရီဒီနန်းတော်ကြီးကကမ္ဘာအကြီးဆုံးလူနေအိမ်နန်းတော်အဖြစ်ဂရင်းနစ်မှတ်တမ်းဝင်ခဲ့ပါရီအခမ်းပေါင်း1988ခန်းပါရှိပြီးတော့ဆောက်လုပ်ရေးကုန်ကျစရိတ်ကဒေါ်လာ3.4ဘီလီယံခန့်ရှိပါရီဘရူနိုင်းနိုင်ငံရဲ့ဆူတန်ဘီယင်ဟာဆန်နေဘူခီယာကစင်ခံပစ္စည်းတွေကိုအလွန်နှစ်သက်တဲ့လူတစ်ယောက်ဖြစ်ပါရီသူစီမှာစင်ခံကအများကြီးစုဆောင်းထားတာရှိပါရီဒါပေမဲ့လည်းသူအကြိုက်ဆုံးကတော့ရွှေရောင်နဲ့ဖုံးထားတဲ့ရိုရိုယာပဲဖြစ်ပါရီဆူလာတန်ကကမ္ဘာနောက်ဆုံးလက်ကျန်ဘုရင်တွေအထက်ကတပါးဖြစ်ပြီးတော့နန်းတက်အရှိဆုံးဘုရင်အဖြစ်လည်းလူတိမြောက်ပါရီသူကနိုင်ငံကို55နှစ်အကြာအုပ်ချုပ်ခဲ့ပြီးတော့ရေနံနဲ့တဘဝတန်ခွေရောင်းဝယ်ဖောက်ကားမှုကြောင့်ကမ္ဘာပေါ်မှာအချမ်းသာဆုံးပုဂ္ဂိုလ်တွေအထက်ကတယောက်ဖြစ်လာစေခဲ့ပါရီဒါကြောင့်မိသားစုမှာဖြစ်သမျှကိစ္စတိုင်းကလူအများရဲ့အာရုံစိုက်မှုကိုခံစေရပါရီဆူတန်ဟာမတူညီတဲ့စနီးမယာ၃ယောက်ကနေမွေးဖွားတဲ့ကလေး၁၂ယောက်ရှိပါရီသူရဲ့ဒုတိယစနီးဟောင်းမာရီယာအဘတူအစီရဲ့ရှေ့ရောက်မြောက်ကလေးကပရင်ဆက်အဆမန်ဖြစ်ပါရီသူမကထူးရှွန်ထက်မြက်တဲ့အားကစားသမားတစ်ယောက်လေးဖြစ်ပါရီမင်းသမီးကပိုလိုပြိုင်ပွဲတွေမှာဝင်ကစားပြီးတော့အားကစားမှာကြားမှတန်းသူညီမျှမှုကိုပုံမမြင့်တင်ဖို့အတွက်လုံခြုံခဲ့ပါရီသူမကကွာလာလန်ပူမှာကျင်းပတဲ့2019အရှိတောင်အာရှအားကစားပြိုင်ပွဲမှာသူရဲ့နိုင်ငံပိုလိုအတင်းကိုပွဲဥထွက်ပြသခဲ့ပါရီသူမရဲ့အဖွဲ့ကအစိုးရရဲ့ Sport Excellence Incentive အစီအစဉ်ကနေဂျေးတစိမ့်နဲ့ငွေသားစုတွေကိုရရှိခဲ့ပါရီမင်းသမီးအဆမန်ကငွေရတုနဲ့ရွှေရတုလိုမျိုးပရဟိတပွဲတွေနဲ့နိုင်ငံပွဲတွေကိုပုံမှန်တက်ရောက်ခဲ့ပါရီဒါအပြင်မင်းသမီးဟာကျန်းမာရေးနဲ့တက်ဆိုင်တဲ့လှုပ်ရှားမှုတွေကိုလည်းမြင့်တင်ပေးပါရီဆူလတ်တန်ရဲ့သမီးတော်လူအများရှိထွက်လေရှိတာကြောင့်မင်္ဂလာပွဲအတွင်းမှာမီဒီယာအရှိမရှိမနေခဲ့ပါဘူးသူမရဲ့အကူဖြစ်သူတော်ဝင်မင်းသားအတူမက်တမ်က follower 1000ကျော်ရှိတဲ့သူ့ရဲ့ Instagram အကောင့်မှာအခမ်းအနားဓာတ်ပုံကိုတင်ခဲ့ပါရီဓာတ်ပုံဝင်တဲ့အတူမင်းသားကကျွန်တော်ရဲ့အချစ်အဆုံးကြီးမှ BJP အတွက်အရန်ကိုဝမ်းတာပါတယ်ဆိုပြီးရေးသားထားခဲ့ပါရီရပောင်းများစွာအခမ်းအနားတခြားမှာဆိုတော့မင်းသမီးကခမ်းနားတဲ့ဝတ်စုံတွေကိုပြောင်းလဲဝတ်ဆင်ခဲ့ပါရီသူမရဲ့ပထမဆုံးစင်ဆွဲလက်ရှိဝတ်စုံကို Crystal ဝင်တဲ့အလားဆင်ထားပါရီဝတ်စုံကိုလိုက်ဖက်မဲ့ပါဝါကိုတွဲဖက်ဝတ်ဆင်ထားပါရီဒုတိယဝတ်စုံကတော့မိသွေးခဲရောင်ဖြစ်ပြီးဆွဲမဲ့ဖွဲကောင်းတဲ့စင်လဲဆွဲနဲ့လိုက်ဖက်ပါရီမင်းသမီးကမိထွေးတော်ဆာလာဘီမစီကငားထားတဲ့အရန်ကိုလာပတဲ့ဒရာဖူကိုလည်းစောင်းထားပါရီတတိယပုံစံကတော့အနီအောင်ဖြစ်ကရွှေနဲ့အလားဆင်ထားပါရီသူတို့သားကသူတို့သမီးဝတ်စုံရင်လည်းလိုက်ဖက်တဲ့ဝတ်စုံတွေကိုလိုက်ဖက်အောင်ပြောင်းလဲဝတ်ဆင်ပါရီဒီမင်္ဂလာပွဲရဲ့ဝတ်စုံနဲ့အခမ်းအနားအပြင်စင်တွေကတကယ့်ကိုကြည်နူးဖို့ကောင်းပါရီဒါပေမဲ့အင်တာနက်ကတိရတဲ့အဖြစ်ပြက်တစ်ခုကြောင့်အားလုံးကတော့အံ့အားသင့်ခဲ့ရပါရီမင်းသမီးအစင်မရဲ့ခင်မွန်ကသူမရဲ့ပထမဆုံးဝမ်းကွဲတော်ဝင်မင်းသားဘဟာဘနီဂျက်ဖရီဘူခီယာနဲ့ဖြစ်နေတာပဲဖြစ်ပါရီသူကတော်ဝင်မိသားစုတယောက်ပဲဖြစ်ပါရီအမှန်ကတော့ဘရူနိုင်းရဲ့ဆူလတ်တန်မှာဘန္ဒာရေးဝန်ကြီးဖြစ်ခဲ့ပူတဲ့ညီဂျက်ဖရီဘူခီယာရှိပါရီအခုအချိန်မှာဆိုတော့ဘရူနိုင်းရင်းနှီးမြှုပ်နှံမှုအေဂျင်စီဥက္ကဋ္ဌအဖြစ်လဲထမ်းဆောင်နေပါရီမင်းသားဂျက်ဖရီမှာလည်းမတူညီတဲ့စနီး9ယောက်ကမွေးတဲ့တာသမီ18ယောက်ရှိပါရီသူ့သားဝင်အထက်ကတယောက်ဟာမင်းသမီးအစမန်ရဲ့ခင်မွန်ဖြစ်လာတဲ့မင်းသားဘဟာဖြစ်နေပါရီဒါကြောင့်အိမ်တော်ဖက်တဲ့အကြောင်းမှာတွင်းရင်တိုင်းဆက်ဆံရေးကတကယ်ပဲရှိနေပါရီအင်တာနက်အသုံးပြုတဲ့သူတွေကဒီအချက်ကြောင့်မတိမချာဖြစ်နေကြပါရီလူအတော်များများကပထမဝမ်းကွဲလာဒါကမောင်နှမနဲ့ခြေတလန်းတောင်ဝေးပါရီသူနဲ့အမျိုးမတော်ဆက်တဲ့လူတယောက်ကိုရှာမတွေ့ဘူးလားပထမဝမ်းကွဲကိုလက်ထပ်ခွင့်ရှိတည်တာလား
ดีกว่ามาบาลีมาพิจารณาเลยสูบีมาเฉลี่ยปีจาวารีดาวเมตชาลุยกาดาวกูอัฐุตเลกิซาลุมามีจาบาววันกวยกวนและทัดดากาอันเดียโดชิมาบะฮอบุสวาติชาวารีดาวเมตพิจารณากรอดีมีตาสุยมาวันกวยเชนและทัดดาฮาปงมันทงดันตะคุลุพิจารณาวารีอันเอาใจเย็นเจมุยมาดีลมิโอปังซีมุกาทุสันเดลุทิยาปิเมเลตะโชเย็นเจมุยมารอวันกวยอจิเชนและทัดดากามาจากขณะไปพิบารีอัฐิกาจางยิงกรอซีเซนอุสาวิโกมีตาสุตะคุเทมาเบชินิสีพบพิบารีบรูไนยาสุตันฮาอัลลงกูเชนตาวารีฮัสซันเนบุคิยาเยฉันตามูกะดอลลาร์29บิเลียนจอชิบาริตุยญีโดมินตาจาฟรีกะดอลลาร์14บิเลียนจอชิบาริดาจองตรยะไปซันนี่โกเบตูเนมามะเมียเวชินจาบาวบรูไนสุลตานาเงเงกะเดกะวันกวยผิดเดซลิฮาเนเลทัคเคบาริตรุกะอคูติอตุนีเซผิดปิโดตาเนียวเนตะมี4ยอกโกมวยพวาทาบาริกะลิเวอาลองจ้ํามาปิโดออมเมียนจาบาริดาจองมินตะมีอัสแมนกะเลโยกะกินเดกะลิเวโกมวยพวาไนเล่เมโลเมียวเล่ไนบาริบรูไนอะปาเวอินสแลนไนงาอตอมะเมียมาซนอวันกวยริจาเลทัคเทมยาชิงโกอมันเบขွင့်ปิฏาบารินาวปีบรูไนနိုင်ငံမှာမရအများကြီးယူတာကိုလည်းခွင့်ပြုထားတည်ပါရီကြီးစုပေးကြပြိတ္တများအားလုံးကျေးဇူးတူတင်ရှိပါခင်ဗျာ